Master Chef All Star မြန်မာရဲ့ final ပြိုင်ပွဲကြီးကိုဒီတပတ်တနင်္ဂနွေနေ့ MRTV4 channel ကနေပြီးတော့ပြသပေးတော့မှာเนาะအဲ့တော့ဒီကြီးမင်းတို့အားလုံးကလည်းကြည့်ရှုခံစားပြီးတော့အားပေးကြဖို့မမေ့နဲ့အောင်เนาะ